ကိုဖုန်းကိုတခြားတစ်ယောက်ကိုပေးထားလိုက်တဲ့အချိန်မျိုးမှာတော်ဝင်ကြည့်မဲ့ app ကလည်းပြီးတော့မှဘယ်နေရာမှာမှဝင်ကလစ်လို့မရအောင်လို့ဒီလိုမျိုးလေးလောက်ထားလို့ရပါတယ်နော်အရင်ဆုံးအနေနဲ့ Rai တို့က setting တွေကိုတစ်ချက်ဝင်လိုက်ပါမယ်ပြီးတော့ဆိုတာနဲ့ setting ထဲမှာရှိတဲ့ accessibility တွေကိုဝင်အဲ့ဒါပြီးသွားပြီဆိုတာနဲ့ guided access တွေကိုတစ်ချက်ဝင်လိုက်မယ်ပြီးတော့ရင်တော့ဒါလေးကိုပုံပြီးသွားရင် passcode setting တွေကိုတစ်ချက်ဝင်ပြီးရင်တော့ self guided access passcode လေးရဲ့မှာကိုပေးခြင်းနဲ့ကိုထားခြင်းနဲ့ passcode လေးကိုတစ်ချက်ရိုက်ပြီးတော့မှထည့်လိုက်ပါမယ်ဒီနေရာမှာ Rai ကတော့ Face ID ကို online မယ်နော်ပြီးသွားပြီဆိုရင်တော့ဒီကနေထွက်ပြီးတော့မှသူသုံးမဲ့ application လေးတွေကိုတစ်ချက်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုတာနဲ့ဒီကပေါ့နော်ဒီ power button လေးကို၃ချက်စက်တိုင်းနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ Rai တို့ကဒီ application ကလွယ်ပြီးတော့မှလုံးဝထွက်လို့မရတော့ဘူးပေါ့နော်ကဲတကယ်လို့ဒီကနေပြီးတော့မှထွက်ချင်နေဆိုရင်တော့ဆောနာနောက Rai ပြပြသလိုပဲဒီဘက်ဘေးမှာရှိတဲ့ power button လေးကိုပဲ၃ချက်ထပ်ပြီးတော့မှနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် passcode လေးပေါ်လာပြီဆိုရင်တော့ Rai ထားခဲ့တဲ့ passcode လေးတွေကိုတစ်ချက်ဝင်ပြီးတော့မှ end ဆိုတာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီကနေ exit ဖြစ်သွားမှာပါနော်ကဲဘယ်လိုလဲမိုက်တယ်မလားဒီလိုမျိုးတက်စင်တဲ့ဗီဒီယိုလေးကိုကြည့်ချင်နေဆိုရင်တော့ Rai တို့ရဲ့ YouTube channel လေးနဲ့ TikTok channel လေးကို like လုပ်ဖို့မမေ့နဲ့အောင်နော်နောက်တစ်ပတ်ပြန်လေးကြမယ်နော် bye bye